Okay ဒီက ારે ကျွန်တော်တို့ software တစ်ခုမှာအခြေခံကြအောင်ဖြစ်တဲ့ကိုယ့်ရဲ့ file တွေတိမ်းစဲတာလေးကိုလုပ်အောင်နော်အဲ့တော့ file configuration လိုက်မယ် file နဲ့ဒီကမှာတိမ်းနာနေပတ်သက်လို့ဒီမှာဆို၃မျိုးပါရတယ်နော် sis တိမ်းတယ် cs ပုံစံတစ်မျိုးအနေနဲ့ပြောင်းသိမ်းတယ် cs template varying o made file အနေနဲ့တိမ်းတယ်အဲ့နော်ကျွန်တော်တို့ပုံမှန်သစသိမ်းနေမဲ့သိမ်းရတော့ sis sea. သိမ်းမယ် shortcut အနေနဲ့ဆိုဒီမှာ control s save saves ဗာနဲ့စရအောင် s နဲ့စရအဲဒါကြောင့် control s ဆိုပြီး shortcut လောက်တာတချက်နှိပ်လိုက်ရင်ပဲဟာဒီမှာသိမ်းမဲ့ dialog box ပေါ်လာပြီ save drawing ဟိုရနော်အဲ့တော့ auto ဒီ corridor software ကပုံဆွဲတဲ့ software အ திக ားပုံဆွဲတဲ့ software ဖြစ်တယ်အဲဒါကြောင့်သူက drawing ဆိုတဲ့စကားလုံးကိုအမြဲတမ်းသုံးနေပါတော့ဖိုင်တစ်ခုကိုသိမ်းမယ်ဆိုရင်တို့ကဖိုင်သိမ်းဖို့အဆင့်နေရာ အဓိကတော့ဗေနီယာမှာတိမ့်မလဲနေရာလေးညွေမယ် place နေရာလေးညွေမယ်ဟုတ်တယ်နော်ပြီးရင် file ဘာနာမည်နဲ့တိမ့်မလဲ file ရဲ့ name လေးနဲ့တိမ့်မယ်နောက်ပြီးတော့ဘာ file အမျိုးအစားနဲ့တိမ့်မလဲ file type ပေါ့နော်ဘာ file အမျိုးအစားနဲ့တိမ့်မလဲဒီသုံးချက်လေးအရင်先သိပေးရမယ်ဟုတ်တယ်နော်ဒီမှစေတိမ့်ပြီးတော့ဘယ်နှတိမ့်လဲမှသိအဲ့လိုဖြစ်နေအောင်ပဲ Okay တော့အဲ့တော့အဲတိမ့်မဲ့နေရာတွေက တို့ကဒီ head မှာ dro e ဆိုတဲ့အပိုင်းထဲမှာတိမ့်ပဲဘယ်လိုနေရာမှာမသိအောင်လေဆိုတော့ document တွေမှာမသိအောင်ရအောင် desktop တွေပေါ်မှာမသိအောင်ရအောင်ဒီ local d c ဆိုတဲ့အဲ့လိုမျိုး c partition တွေမှာမသိအောင်ရအောင်အဲ့ဒါအစအရေးကိရင်အမှတ်ထားပဲကိုယ့်ရဲ့ဖိုင်တွေဒီနေရာမှာသိနေရမယ်စဉ်င် computer ဆိုတာ digital pc အချိန်ကြီးပြတ်သွားနိုင်တယ်ပြတ်တဲ့အချိန်မှာကိုယ့်ရဲ့ဖိုင်တွေလိပါပါသွားမယ်စဉ်င်နှမျောစရာကြီးထပ်ပြီးလုံးနေရမှာပဲเนาะအဲ့တော့ဒီမပြတ်ဒီပျက်ဟိုဘောပျက်သွားရင်တောင်မှ ပြန်ပ right ြီးတော့ဆက်လို့ရမယ်အပိုင်းနေမှာပဲသိအောင်အဲ့တော့ဒီလိုအပိုင်းတွေမှာသိနိုင်မယ်ဟောဒီမှာ corridor.dvdi ဟောဒီနော်ဟောဒီမှာဒီမှာ dvdi ဆိုတာပါတယ်ဒီမှာ lessons five lessons five နေမှာ yani corridor lesson ဆိုပြီးတော့ဒီမှာသိနိုင်မယ်ဒါအသီးဒါနံပါတ်ပဲဒီနံပါတ်ကိုပြောင်းပြောင်းရင်းနေစင်ပြောင်းလို့ရသေးတယ်ဟောဒီနံပါတ်တိုင်းထားမယ်ဆိုရင်ဒီမှာနေထားနိုင်မယ်ဟောဒီမှာ cs style cs style မှာဟောဒီမှာဘာပိုင်းနေသိမှာတော့ဘောနော်အဲ့ဒီမှာ ဒီခွေတော့အနေပြီးတော့တိနေဖိုင်ဖော်မတ်ဟာ .cdr ဟုတ်ပြီနော် extension ဒီ .cdr ပါ cdr ရဲ့အရှည်က core draw cdr ကိုပြောတယ် dr တော့ dr aw draw က dr လို့ယူတယ် cdr format ဟုတ်ပြီနော် cdr format ਨੇ သိမယ်ကျွန်တော်အဲ့ဒီခြိုင်းထားထားလာဟုတ်ကဲ့အစင်တို့ဟာသိစေခြင်း safe sport เนาะ30%ด้วยอสินนี่ဖြစ်တယ်အခြေခံ30%ပေါ့เนาะဘယ်နာမှာတိမ်းပါလဲနေရာ place ยูบีบีဘာဖိုင်နာမည်နဲ့တိမ်းပါလဲ file name ยูบีบีဘာဖိုင်မျိုးစားနဲ့တိမ်းမှာလဲ cs type file type မျိုးစားလဲยูบีบีသူရ default အတိုင်းပဲ serial corridor နဲ့ပဲတိမ်းတယ်တခြား format တွေနဲ့တိမ်းနေစီလဲဒီမှာရှားတယ်အဲ့ထားလိုက်တော့เนาะ corridor တိမ်းဥမာเอ่อ autocad အတွက်တိမ်းမယ်စင်တာ dwg တို့ dddh f တို့เนาะเอ่อ Adobe Illustrator အတော့သိပြီဆိုရင်ဒီမှာ Adobe Illustrator AI format တွေသာပြင်တခြားတော့ PDF အနေနဲ့သိပြီဆိုရင် dobi portable document format အလိုမျိုးပြောင်းလို့ရရတယ်။အဲဒီတော့တို့ခုက CDR Core Draw format နဲ့ပဲသိပြီ။ပြီးရင် six တဲ့ button ကိုတစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်တို့ရဲ့လို့တမရလို့တွေအသိမ်းသွားပြီ။သိတဲ့ခါမှာကစာရိုက်ဝင်တော်လည်းကောင်းအခုလိုမျိုး drawing ဆွဲနေတဲ့နေရာမှာတော့လည်းကောင်း 7မိနစ်တခါလောက်ပေါ့เนาะအရေးအင်မတန်မအရေးကြီးတယ်ဒီဖိုင်အရေးကြီးတယ်စင်9မိနစ်တခါလောက်ကိုဒီ control s ပေါ့เนาะ shortcut နေနဲ့ control s လေးနဲ့နှိပ်နှိပ်နှိပ်သွားဒါမှအလုပ်ပြီးစမြတ်အလုပ်လေးကိုတိမ့်တိမ့်သွားမှာကွန်ပျူတာသက်တာ digital pc တဲ့အတွက်မမျောလင်းတာရဲ့ error လေးဖြစ်နိုင်နေတယ်ဥမာကွန်တာကြီးပြုတ်ကျသွားတာမျိုးပါဝါတွေရက်သွားတာမျိုးချိန်ကြီးပြတ်သွားနိုင်နေတယ်ပေါ့เนาะအဲ့ဒီခါမှာကိုလိုတဲ့အလုပ်လေးကို save သိမ်းထားရဲ့ဆိုရင်နောက်ရှင်းပြန်ဖွှင်းတဲ့ခါမှာ ကိုနောက်ဆုံးလုတ်ခဲ့တဲ့အထိတင်ထားရတဲ့အတွက်ပို့ပြီးတော့လွဲကူတာပေါ့အဲ့ဒါရှင်ဒီကိုယ့်ရဲ့ဖိုင်လေးကိုစနစ်တကျလေးတင်စီထပ်သွားပြီเนาะ